မနောဒေါသပြင်ပြတယ်မနောဒေါသစိတ်တဘောလည်းပြင်ပြတယ်စိတ်တဘောဆိုတော့ရှိကရှိနေတဲ့စိတ်တွေပေါ်တယ်စိတ်မျိုးစိတ်မျိုးဆက်မပြတ်ရှိလို့အတိလေးတွေပေါ်လာတာဘာလို့စာကြမ်းကလည်းပြောလို့ရှိရင်တော့ဘဝင်လို့ခေါ်တယ်ဘဝင်ရလို့တော့ပြောရမှာပေါ့စိတ်မျိုးလေးရှိနေလို့နောက်စိတ်ကလေးတွေဆက်ပြတယ်ဒီလိုသာပြီးမှာနောက်ပြီးတော့တိယာဌာနနှလုံးရုပ်ကိုယ်ရုပ်ပေါ်တယ်ကိုကြီးတစ်ခုလုံးကနှလုံးရုပ်ကိုယ်ဤတစ်ခုလုံးတော့အကြမ်းများများဖြစ်တော့ဒီလိုပဲပြီးမှာပဲသာပေကျမ်းကလည်းဘုဒ္ဓနဲ့ဆိုရင်တော့နှလုံးတချို့ကလည်းကောင်းတဲ့ကလည်းသင်္ခင်လည်းသင်နေမှာကြိုးတော့ပြေဘူးလားတော့အဲ့ဒါတိယာဌာနစိတ်ကုသနာကြံပြီးမှုဤတိယာဌာနရုပ်ကလေးနဲ့စိတ်ကုတဲ့စဉ်းစားတဲ့ကြံပြီးရဆိုလို့ရှိရင်ဒီကိုကြီးမိပြီးဖြစ်နေတာပဲဒီကိုတဲကရုပ်ကိုမိပြီးဖြစ်နေတာပဲလို့ထင်ကြတယ်အဲ့ဒါကသူကခုနကပြောတဲ့မနာယရဏထင်ကြတော့မနာယရဏအဲအရဏတင်ပြပါဦးအရဏ6ခုအဲ့ဒီအရဏ6ခုကမရှိခင်တုန်းကတော့မျက်စိရောနားရောနှာခေါင်းရောကိုယ်ရောအဲသိနေတဲ့စိတ်ရောအဲပါတွေဟာမြဲတဲ့နေရာတင်တဲ့နှစ်သာရရှိနေတယ်လို့ထင်ရတယ်လာပါတင်တဲ့နေရာတင်တဲ့နှစ်သာရရှိတယ်ထင်ရချမ်းသာတဲ့ကောင်းတဲ့နေရာတင်တဲ့နှစ်သာရရှိနေတယ်လို့ထင်ရပုဂ္ဂိုလ်သတ္တဝါကောင်းပဲလို့လည်းနှစ်သာရနေရာတင်ထင်ရအခုဝိပဿနာရှုတဲ့အခါကျတော့ကျူတိုင်းကျူတိုင်းဟာဖြစ်ပြီးပြောက်သွားတဲ့သဘောလေးပဲ။ငဲတဲ့သဘောမရှိဘူး၊တင်းတဲ့သဘော၊ချမ်းသာတဲ့သဘောမရှိဘူး။အဲအစိုးရတဲ့သဘော၊ပုဂ္ဂိုလ်သတ္တဝါအနေအားဖြင့်တည်နေတဲ့သဘောတွေမှမရှိဘူးတဲ့ဖြစ်ပြီးပြတ်သွားတဲ့သဘောလေးနဲ့ပြင်ကြပါရဲ့။အဲဒါကြောင့်ဘိသွေရလို့မြတ်တော်တတ်ပြီလိမ္မာတော်ပါနေမိရာဝီထိုးထွင်းရဲ့သိနိုင်သောဆင်ញံညာရှိသောဗာဏိတော်ပညာရှိပုဂ္ဂိုလ်သည်သက္ကုတော်ပြီမျက်စိမှားလိဘောတာတော်ပြီနာမလိကာရတော်ပြီနှာခေါင်းမလိဇေဝတော်ပြီတရားမလိကာရတော်ပြီကိုမလိမနတော်ပြီစိတ်နှလုံးမလိနာထိုးသဘောကိုဇေဥပပရိဂတိကဲ၍ရှုစဉ်ခြင်းသည်ဖြစ်အံပရိဒိကင်ကြီးဝနှစ်သာရမှာကင်းသည့်ဖြစ်ရသလည်းဒုစကင်ကြီးဝအချင်းသည့်ဖြစ်ရသလည်းသုံးညကင်ကြီးဝစိတ်သည့်ဖြစ်ရသလည်းခាយတိထင်လေတော့၏ဟောတာအာရွာပြေကုန်းမှုတွေ့တာလည်းတူတယ်ယောဂီပုဂ္ဂိုလ်တွေကသင်္ကန်းညာကအထက်ရောက်လို့ရှိရင်အဲ့ဒီတွေ့တာပါပဲအထူးအပြင်တော့အာရိနဝညာမှာတွေ့တာတယ်ရှူတဲ့ရှူတဲ့ကဘာမှအသုံးမကျပါလားဒီကြီးနဲ့ပြောက်နေတာကြီးပါလားဘာမှအသုံးမပြဘူးလို့အဲဒီလိုယောဂီပုဂ္ဂိုလ်ညာနဲ့မှရှင်းပြီးတော့သိရပါတယ်ဒီလိုဒီမျိုးလည်းပဲလိုပါတယ်ဒီလိုဒီမျိုးသိပြီးတော့မရိယာမဲ့ပုဂ္ဂိုလ်ကနောက်မှရောက်ရမှာဒါမရောက်သေးဘူးကြာအဲဝိပဿနာပဲရှိသေးတယ်အဲဒီလိုသိပြီးတော့သင်နိုင်တဲ့တော်လို့ရှိရင်အရိယာမဲ့ညာပုဂ္ဂိုလ်ကိုရောက်ပါတယ်နောက်ဘယ်ဘုံမင်းကြီးနဲ့ရောက်နိုင်လို့ဆိုတော့ဒီအာရဏ၆ခုထဲမှာမျက်စိနားနှာခေါင်းလျာကိုယ်ဆိုတာတွေကရုပ်တွေပဲနှလုံးဆိုတာကတော့ဟိုတာကသိနှလုံးဆိုတာကတော့ဒုက္ခနာဒါရုပ်နဲ့နာတစ်ပါးပဲနောက်ပြီးတော့မျက်စိနားနှာခေါင်းလျာကိုယ်ရုပ်ထင်ကြတဲ့အခါမှာလည်းပဲမျက်စိနားနှာခေါင်းလျာကိုယ်မှီပြီးတော့ဖြစ်တဲ့အဲမြင်သိမှုကြားသိမှုနားသိမှုစားသိမှုတွေ့ထိပ်သိမှုဒါတွေကနာမ်တရားတွေပဲမြင်တယ်လို့မှတ်တယ်ကမျက်စိကယုတ်မြင်သိတာကနာနာနဲ့ယုတ်နောက်ရှုမှတ်တဲ့စိတ်ကလေးကလည်းပဲနာအဲမျိုးနာနာကုကမှတ်တယ်မှတ်တယ်ယုတ်နာနာကုပဲရှိတယ်ဆိုယောဂီပုဂ္ဂိုလ်သင်ကြားတယ်ဒါဒီနေ့တော့လည်းဟိုရှင်နာပိုင်းမှာလည်းတော်တော်ကြည့်ကြပြောခဲ့တယ်အဲမြင်စေခဏ၌မျက်စိနဲ့အစင်းကယုတ်တပေါင်းနဲ့ပြောတာလည်းအခုတော့ဒီမှာတော့မျက်စိနဲ့အစင်းမပါဘူးလို့မျက်စိနဲ့ပြောနေတယ်မျက်စိကယုတ်ဆိုမျက်စိတွေမကောင်မျက်စိနဲ့တကွာတကိုယ်လုံးပဲမြင်မှုဤတရားဖြစ်တဲ့မျက်စိနဲ့တကွာတကိုယ်လုံးကယုတ်မြင်သိသွားတာကနာမှတ်သိတာကနာယုံနေတာနှစ်ပါးပဲလို့ဒီကစားပြီးပိုက်ကြပြရနည်းနည်းလေးသုံးပါပဲသုံးမှလည်းကိုပြီးတော့စဉ်းစားဖို့အချိန်ရဘုန်းကြီးကတည်းကျောက်ပြောနေတော့နောက်ပါမှတ်တဲ့ပုဂ္ဂိုလ်ကမှတ်နိုင်သင်တော့အတန်တော့အာယုန်တွေမထည့်သေးဘူးလို့အာယုန်တွေဘာလို့ချော့ထားပါလိမ့်မကောင်းမင်းနဲ့သူနေရာမရောက်သေးလို့ဒီကအခုကဟိုသက်ခာယရဏသက်ခုအာယရဏမျက်စိအာယရဏတွေပြောနေတာရူပယရဏအသင်းအာယရဏပြောတဲ့ဖမ်းမှုတွေအခုကိုဒီမှာတော့နှုတ်တာမြင်စေခဏ၌
မျက်စိနှင့်တကူလုံးကရောမျက်စိနှင့်တကူလုံးကရောမျက်နာသိတာကနာမျက်နာသိတာကနာမြင်သေးခဏ၌မျက်စိနှင့်တကူလုံးကရောမျက်နာသိတာကနာမျက်နာသိတာကနာအဲ့ဒါဒုညနာလေးကွဲပုံယောဂီဘုရားမြင်တယ်မှားလိုက်မြင်မှုဒီရတယ်ဒီကနေမြင်တာပဲဒီရဌာနယုတ်လေးရတဲ့ခုဒီတော့မြင်သိသွားတာလေးရတဲ့ခုအဲမြင်တယ်လို့ရှုလိုက်သိလိုက်တာလေးရတဲ့ခုအဲ့ဒီသုံးခုမှာမျက်သိနဲ့တကူလုံးကယုတ်သူကအာယုံမပြီးတာဘူးဒီရဌာနမြင်တာနဲ့ရှုပြီးတော့သိတာဒီနှစ်ခုကတော့အာယုံမပြီးတဲ့နန္တရားယုံနေတာလေးဒါပဲပုဂ္ဂိုလ်သားတော်ဒီထဲမရှိဘူးယုတ်ဒီနာမရှိရဲဆိုတာကျူရဲဆိုရင်ပိုင်းချပဲပြရမှာပါရားလေခဏ၌ရားလေခဏ၌နားနဲ့တကူလုံးကယူရားလေတကူလုံးကယူရတာသိတာကနာရားလေခဏ၌ရားလေခဏ၌နားနဲ့တကူလုံးကယူရားလေတကူလုံးကယူရတာသိတာကနာကြားမှုဒီရပြည့်တဲ့နာယုံနဲ့တကွာတကူလုံးရဲ့သာယုတ်ပဲအာယုံမသိတာကြားသွားတာလေးသိသွားတာလေးရှုသိတာလေးကနာတရားဒီယုတ်ဒီနာဒါနှစ်ခုရှိတယ်ဆိုတာသိရမှာနာလည်းခဏ၌နာလည်းခဏ၌နှကောင်းနဲ့တကူလုံးကယုံတွေ့ရှိတာလည်းဆိုင်တယ်ဘူ။ကိုယ်လည်းအတွေ့အထိကနေနေတယ်။ဒါပေမဲ့လည်းရှုတော့အတင်းမှာသားတဲ့နေရာချင်းရှုရတာပါပဲ။ဟုတ်လဲ။မင်းတို့ပြင်တာ၊ကြိုင်တာ၊ယူလာတာအကုန်လုံးပဲမှားတယ်။ပြီးတော့ဝါတော့ဝါတာ၊မြူချတာ၊မြူချတော့လည်းကြောင်းလေးပါလေ၊ချောက်ကြည့်သွားတာ၊ပူသွားတော့အေးတာ၊ရှေးတာပေါ့လေ။အဲ့ဒါဒီအကုန်လုံးအတွေ့အထိနဲ့ဆိုင်တယ်ဒါကတော့ဒီဘူး။ဇင်းဝါ၊ဇင်းဝါဒွာလာနဲ့ပြောလို့ဆိုင်တယ်။ဒါကြောင့်ကိုကြီးကတရားတွေပြောတာလည်းရှုရတယ်။အဲ့ဒါတွေကမပါဘဲနဲ့ကြားနေတယ်အောင်နေတယ်ဒီလိုအောင်မြင်ကြတဲ့ဘုရားကိုရှင်းပြပါတော့အဲတော့စားတဲ့ခဏမှာအရာတာပြီးတာလေဒါကသရဏာအရာတာပြီးတဲ့ခဏစားပြီးတဲ့ခဏမှာလျာနဲ့တကူလုံးကရတာလေးပြီးရဲချိုးတယ်ချင်းတယ်အဲ့ဒါအတိလေးတွေကိုမှတ်တယ်ဒီအတိလေးကအရာတာပြီးတာလေတရားဘောကပဲထင်ကြားဒီကနေပြီးဖြစ်တာပဲအရာတာပြီးမှုပြီးတရားဖြစ်တယ်ဇိမဝသဘာဝရဲ့ထင်ကြားဒီဝတ္တရာကိုသင်ကြားပြီးဒီဝတ္တရာဤတရားပြည့်တဲ့လျာယေဝတ္တဘုလိုယုတ်တရားဒီမှာယုတ်နေရတယ်အာယုမတိတာတဲ့ယုတ်တရားကြီးနေရတယ်သင်ကြားတာသူကယုတ်ပဲနောက်ပြီးတော့အရာတာပြီးတာဆိုတာအချိုးချင်းလေးကိုပြီးပါနောက်မှတ်သိပြီးတော့ပြီးတာကတော့ဒီချိုးတယ်ချင်းတယ်စသည်နောက်ပါတယ်မှတ်တော့အဲ့ဒီသဘောလေးဖြစ်သွားတာလေးပြီးသွားအဲ့ဒါကနန္တရားယုတ်နေတာဒီလိုနှစ်ခုရှိတယ်ဒါလေးကျွင်းမှရသဘောကြားပြီးတော့ပိုင်းခြားပြီးရတွေ့ဒီစေခဏ၌တွေ့ဒီရဌာနကိုယုတ်နေတကူလုံးကယုတ်တွေ့ဒီစေခဏ၌တွေ့ဒီရဌာနကိုယုတ်နေတကူလုံးကယုတ်ခဏတိတာတိတာကနာကတော့ကာယပတာရယုတ်ကကိုယ်ယုတ်တွေ့ထိရဌာနလေးကအထိပိတိရဌာနလေးနေရာနဲ့သင်ကြားတယ်အဲဒီကိုယ်ကြည့်ယုတ်လေးတရားဖြစ်တဲ့ဒီကိုယ်လုံးယုတ်ကြည့်ရောပဲဘုံလုံးဒီလိုသင်ကြားတာကြည့်ရဲဆိုရင်ထိရဌာနကသိသိမှုလေးတရားနေရာနဲ့အဲဒီကယုတ်သင်ကြားအဲဒီယုတ်သင်ကြားတော့ဒီကိုယ်လုံးကယုတ်တယ်လည်းပဲအာယုံမကျူတာတဲ့နေရာယုတ်တရားနေရာနဲ့သင်ကြားဒီကိုယ်လုံးကအာယုံမကျူတာတဲ့ယုတ်တရားပဲ
I am not sure that they are in the TV. Do I hear? TV is the body, a lot in the other. Now, she will be the validate in the other. Did any of the other in the other? Anymore, we are Sanari, we are my father, they go on. You know, I deliver to you. We there can I down there, those yada you. TV, I got. We there can I down there, those yada you. TV, I got. And it was there, what it will be done here at one. จันทีเสขณะนายจันทีเสขณะนายจันทีมุหิติยานะโลงเนนะโลงเนตะโกลงอายุจันทีราจันทีราณปิรากะนาจันทีราสิกุราฤโกสิกุเรจันเนปิเรณะโลงเนกากะราชุมะเดกากะราเน จันทีมุหิติยาจิตเนี่ยณโลงอยู่ป่ะสาธิจังก็อย่างณโลงอยู่เตียวอยู่ป่ะเอริยะยาวุโลเนี่ยตะบะตะโกลงมาล่ะอาติยาสมียาจิตเนี่ยอยู่จริงเนี่ยเนี่ยเปลี่ยนจ้ะนอกไปแล้วจันทีเนี่ยสิทธิ์ก็เลยตัวน่ะไอ้จันทีดาเลยก็ชุมมาပြီးတော့ตีดาเลยนอกอ่ะจันเนี่ยตีเลยစဉ်းစားတယ်ဘာပဲလိုက်မှာပဲမှတ်တီดาပဲသူကလည်းน่ะအဲဒီလိုယူနေတာလည်းတစ်ခုပဲဆိုတာမှားနေမှာလည်းပြောကြပြီးတော့ အဲလိုသိပြီးတော့ဒီယုံနာသိပြီးတော့သူဆရာအကြောင်းတရားတွေလည်းသိစဉ်းတိုင်းရှင်ရွှင်ရွှင်နဲ့ဖြစ်ပြတော့တာပြီးတော့အနိစ္စမမြဲဘူးဒုက္ခဆင်းရဲပဲအနတ္တအတ္တမဟုတ်ဘူးလို့ဘုံမဆင်းရဲပြီးတော့သမသနာညာဖြစ်သမသနာညာဖြစ်ပြီးတော့အဖြစ်ပြကလေးတွေပိုင်းခြားသိလာတဲ့ကဥရိယဘယဉာဏ်ဖြစ်တယ်ရောင်လင်းပြီးပြီးပေါင်းစားနေတယ်ဝမ်းမြောက်ကြတယ်ညာကြီးဖြစ်ပါတယ်ဥရိယဘယဉာဏ်ကတက်လာ
အရင်တော့ပြင်းနေတယ်ဆိုတာခုညာမယ်ပုံညောကမောပုံညောလူစိတ်တော့ကာမောရွာကြီးနဲ့တူတယ်ရွာပြည့်ပြီးရွာစိုးကုန်းရွာပြည့်ကြီးနဲ့တူတယ်လို့ညာထဲမှာထင်လာမျက်စိကမြင်ရမှလိုက်တယ်မူလကထင်တဲ့အတိုင်းမြဲတဲ့သဘောလည်းမရှိတင့်တဲ့သဘောလားပါတဲ့သဘောလည်းမရှိပုဂ္ဂိုလ်သတ္တဝါလည်းမရှိစိတ်သုံးနေတာတွေ့ရနာမှာတဲ့ခါလည်းကြားလာမှလိုက်တယ်ဒီလိုပဲစိတ်သုံးနေတာတွေ့ရနှာခေါင်းကလည်းစိတ်သုံးနေတာတွေ့ရလျာလည်းစိတ်သုံးနေတာတွေ့ရကိုယ်ကတွေးကြည့်တယ်လည်းပဲအဒီတွေးကြည့်တာလေယူတွေးကြည့်တာလေးရှိတယ်အညောင်းသာပုဒနာခြင်းကခဲတာလေးရှိတယ်ကိုယ်တော်ဆန္ဒလူရှားတာလေးရှိတယ်ဘယ်ဟာပဲဖြစ်ပေါ်လေတွေးကြည့်တယ်အဲစိတ်သုံးနေတာပဲတွေ့ရပုဂ္ဂိုလ်သတ္တဝါရှားလုံးနဲ့တွေ့ဘူးမြဲဒီနာမတွေ့ဘူးချမ်းသာတာမတွေ့ဘူးလှပါတင်းနေတာမတွေ့ဘူးပြီးတော့သိကုသနာကြံစီရမှလိုက်ကြရင်လည်းပဲဒီမှာမူလတော်မှာတော့သိကုသနာကြံပြီးနေတာဟာတည်းမြဲနေတဲ့ငါကောင်ကြီးလိုပဲတင့်နေနေတယ်လို့ထင်ရတယ်ကောင်းနေတယ်လို့ထင်ရတယ်စဉ်းစားနေစိတ်ကူးစဉ်းစားနေရတာကချမ်းသာနေတယ်လို့ထင်ရတယ်အသက်ကျင်နေတဲ့ပုဂ္ဂိုလ်သားတော်ပဲလို့ထင်ရတယ်အဲ့ဒါတွေကအခုသိကူးရဲစဉ်းစားရဲကြံစည်ရဲမှားလိုက်တော့ချုပ်ကြောသွားတာတွေကိုရိတ်ကလေးကလေးကြောက်လာကြတယ်ဒီထဲမှာလည်းပုဂ္ဂိုလ်သားတော်ရဲ့လို့ဆွဲလမ်းကြမရှိဘူးမြဲနေတယ်လို့ဆွဲလမ်းကြမရှိဘူးတင့်နေတယ်လှပါတယ်ကောင်းတယ်ချမ်းသာတယ်လို့ဆွဲလမ်းကြမရှိဘူးဘာမှအနစ်သာရမရှိတဲ့အနစ်သာရကင်းမဲ့နေတဲ့စိတ်သုံးနေတဲ့သဘောပဲလို့ထင်တယ်ကပုံယောဂါမောရွာပြေကုန်းကြီးနဲ့တူတာတဲ့အဲ့ဒါအာရိနဝညာမှာဒီလိုထင်တတ်တယ်လို့ဘုသူရိမေတ္တာပြတာလေအာရိနဝညာဖြစ်ပုံကိုပြတာတဲ့ယောဂီပုဂ္ဂိုလ်တွေညာထူးတဲ့ပုဂ္ဂိုလ်တွေဆိုရင်အဲ့ဒီတိုင်းပဲတိတိကျကျလေထင်တတ်ပါဒီတိုင်းတိတိကျကျမဟုတ်တော့ဖတ်ဆင်ရင်တော့ထင်တတ်တယ်ဆိုတော့ယောဂီပုဂ္ဂိုလ်တွေဒီရောက်လာလို့ရှိတယ်ကျိုးကဖတ်ဆင်ရင်လည်းညှိဝဲဝဲဖြစ်ပြီးထင်လာသာမဏေရံကြဘူးဘယ်ဟာမှတကယ်မြဲတဲ့သဘောလည်းမရှိဘူးချမ်းသာတဲ့သဘောလည်းမရှိဘူးအလားပါတဲ့နေသာလည်းမရှိဘူးကောင်းတာလည်းမရှိဘူးဘုံမူပြာတွေပြန်ဘာမှမရှိဘူးတကယ်နဲ့ဖြစ်ပြနေတာကြီးတဲ့ပဲဒါကတော့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဆက်လောက်ပါတော့ဘုရားရွာပြေကိုကြီးလို့ပဲဆိုတာကတော့ဒါကတော့ဥပမာရွာပြေကိုမူလည်းပြီးဦးမှာပြန်မှာအကျိုးကရွာပြေကိုလည်းမပြီးဘူးတွေ့လည်းမတွေ့ဘူးဒါတော့ပြောတာဟောတာကြားဘူးမှာပဲဒီဥပမာကပြန်ဥပမာကတော့ဥပမေးရတဲ့ကနည်းနည်းဆိုတော့ပြည့်တယ်တချို့ဥပမာတွေရှိတယ်ဥပမေးရတဲ့ခက်မြတ်စွာဘုရားချီးမွမ်းတာပဲရှင်မြတ်စွာဘုရားသာသနာ့တဲ့ကရဝိင္ခေသာသနာလို့ပဲပါရတဲ့ကြီးကျူတာအဲ့ဒါကရဝိင္ခေကတော့မကြဘူးလို့ထဲ့နေတာငြင်းမှုတွေထဲ့တယ်ကွာကရဝိင္ခေကဘယ်နဲ့လဲမသိတော့ထဲ့ပြီးတော့
မြတ်စွာဘုရားရဲ့ခြေတော်ဟာဒီနည်းစဉ်ကဒီနည်းသားတော်နဲ့ခြေသလုံးများလိုပဲဟိုရပြောင်းပြီးတော့ပြင့်နေတယ်လို့ကြည့်ကြည့်တာဒီနည်းသားတော်ကမြည်မှုမဆိုဘူးတဲ့ပုဂ္ဂိုလ်လည်းကက်တာပဲအဲဒါဥစ္စာလည်းသီဟပုဗ္ဗတ္တကာယောမြတ်စွာဘုရားဤကိုတော်ဟာရှင်သေးရဲ့ရှေ့ပိုင်းကူများလိုပဲပြည့်ဝတယ်လို့ကြည့်ကြည့်တာရှင်သေးမမြင်ဘူးတဲ့ပုဂ္ဂိုလ်ကက်တာတော့တို့ကကက်တယ်ပါအဲဒီကျုပ်ဥပမာတွေကဒီတိုင်းပြောတာကနားလည်ပါဥပမာပြောတာနဲ့ဥပမာစဉ်းစားနေတာနဲ့ကျုပ်နားလည်ပါရှိတယ်ကွာအဲဒါလည်းပဲအခုရွာကျဲကုန်းဆိုတာလည်းရွာကျဲကုန်းကိုကြားဘူးမှသိဘူးမှသင်မှာမသိဘူးလို့ရှိရင်တော့ယောဂီပုဂ္ဂိုလ်ကသင်တတ်မှာမဟုတ်ဘူးသိဘူးတဲ့ပုဂ္ဂိုလ်သင်တာသင်မှာပါပဲမြင်တိုင်းကြားတိုင်းနေကြတယ်မှတော့ဘယ်ကမှနှစ်သာရမရှိပဲနဲ့မူလတုန်းကသင်တဲ့အတိုင်းမြင်နေတဲ့သဘောလည်းသိမှမရှိဘူးအစတုန်းကတော့မြင်ပြီအာဘမဏိပဲမျက်စိရောနားရောနှာခေါင်းရောဒါလည်းလာပါတင်းနေအကောင်းကြီးတွေတင်းနေတာဆိုပါရပြာကြီးတွေအခုခြေတိုင်းခြေတိုင်းအတင်းနဲ့ကြောက်နေတာလေးတွေတွေ့ရတာဘယ်မှနှစ်သက်သာပြာကြီးမလဲမြဲတဲ့နှစ်သာရမရှိချမ်းသာတဲ့နှစ်သာရမရှိလာပါတင်းနေတဲ့နှစ်သာရမရှိငါပဲသူပဲယောက်ျားမင်းကပုဂ္ဂိုလ်တ attva ပဲကြာဟာပမာနဲ့ဆွဲလန်းကြမရှိသူသဘောတဲ့သူဖြစ်ပြနေတဲ့တရားကြီးတွေပါလားတဲ့ရှင်ရှင်သဘောကြအဲ့ဒါရွာပြေကုန်းကြီးများတင်တယ်လို့တင်နေတာတဲ့သူတရားမှာအရင်တော့ညာအာရီနဝညာတင်လို့ပြီးပြီလားဆိုတော့ပြီးပြီပါဘူးနေပြည်တော်ညီငွေရအောင်လဲညီငွေပြီးရင်လွမြောက်လို့တဲ့အပိညာပြရအောင်မသုတုညာတာလွမြောက်လို့ပြီးတော့အာထုတော်ကိုပဋိသင်္ခာတဲ့နိစ္စဒုက္ခလတ္တတွေပို့ပြီးရှင်းရှင်းလင်းလင်းပြီးတဲ့ညာနဲ့ပြရအောင်လဲပဋိသင်္ခာကပြီးတော့ပါသင်္ခါရုပ္ပကသင်္ခါရတွေကိုကြောင်းရမတိုက်ပဲနဲ့လစ်လျူရှုပြီးတော့ရှုနိုင်တဲ့နာကောင်းတဲ့သင်္ခါရုပ္ပကညာနဲ့ဆိုတာပြရအောင်လဲသင်္ခါရုပ္ပကညာနဲ့အရင်လိုပြည့်စုံတဲ့အခါကျမှဘုဒ္ဓနာကမြင်ဥပဒနာဆိုပြီးတော့ရိယာမဲ့တည်တဲ့အမှန်တမ်းလင်ညာနဲ့အပညာနဲ့သူရတဲ့ပညာနဲ့ဖြစ်လာပါတယ်။အဲဒီညာနဲ့တကယ်ပြေးလာပြီးတော့အဲလင်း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 တုတ်တုတ်လေးဖြစ်ပြီးတော့သင်္ခါရချုပ်ရင်းနဲ့နေပါကိုဆက်ရောက်တော့ပါတယ်။ဒီနေပါဆက်ရောက်မှာကမှလူပါသောတာပတိမညာခေါ်တယ်။ဒါပထမဆုံးစပြီးတော့မြင်လာတော့သောတာပတိမညာလို့ခေါ်ပါတယ်။ဒီအာယုန်လေးတစ်ခုချုပ်ဆုံးသွားရုံနဲ့ဒီနေပါမြင်လာလို့ဒါနေပါမှမဟုတ်ဘူး။အောင်ချုပ်ဆုံးတာချုပ်ဆုံးတာပေါ့ဒါပဂိတိုင်းနဲ့ချုပ်ဆုံးတာပဲ။ခုနကပြောခဲ့တဲ့အတိုင်းအခုနားနေမဲ့တော့ကြတော့လာတာမရှိဘူးတရားအဆုတဲ့ပုဂ္ဂိုလ်လည်းတော့ကြောက်နေတော့အချင်းကိုက်လို့ဖြစ်ပါပါစေတခုတော့ကြတော့ရနေအခုကနရနေတာလည်းတော့ကြသည်ရအဆုကသူလည်းကြောက်တော့တာပေါ့ဒါနဲ့ဘယ်ကလာတယ်မိဘဟောပါမလဲတရားတော့နေတဲ့ပုဂ္ဂိုလ်လည်းဒီဝေဒနာလေးတွေတွေ့လို့မှိုင်းမှိုင်းနဲ့ဝေဒနာကြောက်တော့တယ်နဲ့အဲမိဘမဲ့တရားဆုံးသွားတယ်သောတာပတိမဲ့ကြောက်တော့တယ်တချို့ကဘုသူတာမရှိပါမရှိနဲ့ပေါ့လေဒီဥစ္စာအဲဒါကပြောဟောနေတချို့ကလည်းအဲဒီဥစ္စာတွေသဘောကျသာပြတဲ့သူလားရှိတယ်လို့သူကထင်ကြတယ်။ဘုရားတရားတွေပြောတဲ့ဘုရူသောတာပန်ဖြစ်တယ်လို့မပြော။ဘုရူတရားဖြစ်တယ်လို့မပြော။ဘုရူနာကဖြစ်တယ်လို့မပြော။ဘုရူယာနာဖြစ်တယ်လို့မပြော။ဘာလို့လို့မပြောတော့သူမပြောကောင်းလို့မပြော။ညသောဘုရားမှာတော့ဘုသူမပြောတာမရှိဘူး။ပြတ်သောပြာဤသာသနာတော်မှာရှင်သာရိပုတ္တရာတောင်မှာအဲဘုသူဟာသောတာပန်ဖြစ်တယ်တရားဖြစ်တယ်လို့မပြောဘူး။ရှင်သာရိပုတ္တရာမှာပြောတဲ့ဥစ္စာအတုပါဒပုဂ္ဂိုလ်တွေတော့သောသာရသောပုဂ္ဂိုလ်တွေပြောနေတယ်ဆိုရင်ဒုစရတာရခဲ့တာပဲဥစ္စာဟုတ်ကိုရတဲ့အကြောင်းမရှိပါဘူးအဲဒီဥစ္စာကတချို့ကပြက်ပြက်သားသားရှိတယ်လို့ထင်နေတယ်ကွာအဲဒီသာသနာရေးတရားဆိုတာကတော့တရားအာထုခိုင်းတာပဲကျူးမခိုင်းတာပဲဘာမှမပြောဘူးမပြောကောင်းလို့မပြောရတဲ့ဥစ္စာတွေပြောကောင်းလို့ပြောရင်လည်းပဲအဲဒီလိုပုဂ္ဂိုလ်တွေကလည်းဘယ်လိုတရားလည်းပဲဘာမှတူမှလည်းမပြောပါဘူးအနာသိကျင်မယ်အဲဒီလိုပုဂ္ဂိုလ်တွေကဒီမှာအာထုတော့လို့နာရုပ်တော့ကွဲရခြင်းမှာကွဲရမယ်မကွဲရတော့အဲသူပြောလို့ရှိရင်မင်းဥစ္စာနာမဥပ္ပဒေသရာညာတော်မရှိသေးဘူးပြောရင်သိပြတ်မှာပေါ့သူကဘာမှအကျိုးရှိမှာမဟုတ်ဘူးအဲသိပြတ်ပြရတာကလောဇာတွေကပြောတာကိုသူကဝေဒနာလေးတစ်ခုချုပ်သွားတယ်လည်းပဲသောတာပန်ဖြစ်ပြီးပြောအဲဒီအဘူဝါကောက်ထင်လာတယ်လည်းတရားကဖြစ်ပြီးပြောသူကပြောတာကိလမရှိဘူးပြိလိတာကင်းမှပြိလိတာကင်းမှရတာရေးကြည့်ပါလေအရိယာဖြစ်တယ်ဆိုတာကိလေသာကင်းမှာဒီမှာကိလေသာနဲ့ဒီကဖြစ်သေးတယ်ဒီမှာသောတာပန်ဆိုလို့ရှိရင်ဘက်ကအရိဟိဝိသကကင်းရမယ်အပယ်လာကြောင်းဖြစ်တဲ့ဘာဂမနိယဒုစရိုက်အကုသိုလ်ကံကြီးတွေကင်းရမယ်မကင်းဘူးလားကင်းသလားဆင်ရရမယ်မကင်းလည်းရင်မဟုတ်ဘူးဘုရားဒီလိုပဲရှင်းရှင်းလင်းလင်းပြောပါတယ်အနာရာဖြစ်လို့ရှိရင်လည်းကာမရာဂကြဘာသာတွေကင်းဖို့အဲ့ဒါကြီးကဘုရားဟောပါတယ်ရဟနာဖြစ်လို့ရှိရင်လည်းကိလေသာတွေအကုန်လုံးကင်းမဲ့လာတာလားမသိဘူးနေပါလေလားအဲဒီကိလေသာတွေမကင်းမဲ့နဲ့အရိယာဖြစ်နေတယ်ဆိုရင်မျိုးစားကတော့တံပိုးမရှိတဲ့အရိယာဖြစ်မှာပါပဲနာမည်တော့ပေါ့လေနာမည်တော့သမုဒိအရိယာလို့ဆိုအောင်မော်လည်းသမုဒ္ဒရာအရိယာလို့ဆိုရလိမ့်မယ်အဲဒါလည်းကြီးပါတယ်အဲဒါကြောင့်ဝိပဿနာဉာဏ်ကြီးရ
အစဉ်တိုင်းဖြစ်ဖို့ရည်ကြီးပါလေ။အာအောက်ထက်ဆုံးအပြင်နာယုတ်ပိုင်းချတိဘူရာရည်ကြီးတယ်။နောက်ဥရိယဘယနဲ့အဖြစ်ပြက်တိဘူရာရည်ကြီးတယ်။ရှုကအဖြစ်ပြက်ဆိုပြီးတော့ရှုနေတယ်။ရည်ပြက်လေတွေ့တာမဟုတ်ဘူးဆိုတော့ဖြစ်တယ်ပြက်တယ်။အဲရည်ပြက်ဖြစ်တယ်ပြက်တယ်ဆိုတော့ရှုနေတယ်။ဖြစ်ပြက်ဖြစ်ပြက်ရှုကရှုနေတယ်။ရည်ပြက်ကသူကပဇာကဖြစ်ပြက်နေတာပဲ။ဟိုမှာရှုနာအာယုံကဖြစ်ပြက်တာမဟုတ်ဘူး။ရှုတဲ့စိတ်ကလည်းဖြစ်ပြက်တာမဟုတ်ဘူး။ဒါကဖြစ်ပြနေုံနဲ့ကတော့ဒါနာမည်ကြီးပါလေ။ဒါပြညာပေါ်တယ်။ဒါမသိတဲ့ပုဂ္ဂိုလ်တွေကလည်းဖြစ်ပြကပထမလို့အောင်းမိတာ။ဖြစ်ပြဆိုုံနဲ့ကတော့ပထမမဟုတ်ဘူး။ကိုယ်ဆိုတဲ့အတိုင်းပထမဖြစ်ရင်သူ့ဥစ္စာကလွယ်လွယ်လေးပေါ့ကွာဆိုဆိုနေလွယ်လေးဖြစ်မှာ။သူကဆိုုံနဲ့မဟုတ်။ညာနဲ့မှာပထမသဘောလေးဝေဒနာဆိုရင်ခံစားတဲ့သဘောလေးဖြစ်မှာ။ဥမာနာရင်လည်းနားတဲ့ဝေဒနာလေးထိုက်တာအချင်းနားတဲ့သဘောလေးဖြစ်လိုက်ပြက်လိုက်နားတဲ့သဘောလေးကိုယ်ထဲဝင်လာတယ်ဆိုတာကျိုးပြီးတော့ဝင်လာတယ်ဆိုတာအစ်ဖြစ်လာတာလေးတွေ့ရမယ်ကြောက်တော့တာလေးတွေ့ရမယ်ခေါ်လာလိုက်ကြောက်သွားလိုက်ခေါ်လာလိုက်ကြောက်သွားတယ်ဆိုရေထဲမှာတချို့ရေစည်းထဲမှာရှိတယ်ပေါ့ဒုတ်ချောင်းလေးတွေပါလေရေစည်းကဖိလိုက်တဲ့အခါမြုပ်သွားတော့ကြာသူကထောင်းလာရေစည်းကဖိလိုက်တဲ့အခါမြုပ်သွားထောင်းလာအဲ့လိုပါလေရှိတာပါလေဆိုရေစည်းချောင်းထဲမှာအဲ့ဒါငုံလိုက်ပေါ်လိုက်ငုံလိုက်ပေါ်လိုက်ပေါ်လိုက်ငုံလိုက်ပေါ်လိုက်ငုံလိုက်အဲ့ဒါလိုပဲဝေဒနာလေးအဖြစ်ပြက်ကိုမြင်တယ်ဆိုတာဟာနာတယ်နာတယ်မှရင်နာတာလေးပေါ်လာလိုက်မှရင်ပြောက်သွားလိုက်နာတာလေးပေါ်လာလိုက်မှရင်ပြောက်သွားလိုက်အဲ့ဒီလိုတွေ့မှာဒါသရမအစီတယ်ဒါဖြစ်ပြက်အစီကိုတွေ့တယ်အဲဒီလိုမဟုတ်ဘဲနဲ့နာတာကိုဖြစ်ပြက်ဖြစ်ပြက်ဆိုနေဟိုကနာတာလည်းပဲပေါ်လာလည်းမတွေ့ဘူးနာတာပြောက်တာလည်းမတွေ့ဘူးဆိုရင်ဒါကတော့ပဇက်ကဖြစ်ပြက်တယ်ဒီလိုသာရှင်းရပေါ်တယ်ဒီလိုသာပရမတ်ဒီနေရာလေးဘီလိုကြည့်တဲ့ပဲရှင်ရှင်နဲ့တခါလဲပေါ်လာလဲယောက်သွားလဲပေါ်လာလဲယောက်သွားလဲဒါလေးတွေပြီးမှသူအဖြစ်ဖြစ်ကိုတကယ်သိတယ်။ဘယ်လိုမှမပဲနဲ့ပဇာကနေပြီးဖြစ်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 ဆိုရင်တော့ဒါကပဇာကဖြစ်ဖြစ်ပဲလား။အကျိုးအနိစ္စအနိစ္စဆိုနေကြတယ်။ဒါလည်းပဇာအနိစ္စပဲ။တကယ်ဖြစ်ပြီးယောက်သွားတာလေးတွေ့မှအနိစ္စတကယ်ဖြစ်။အကျိုးဒုက္ခဒုက္ခနှုတ်ကတဲ့နဲ့ဒုက္ခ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 နေရာတကယ်ဒုက္ခဒုက္ခဆိုဒါကညီးနေတာပဲသူကတကယ်ဒုက္ခတင်တာမဟုတ်ဘူးကဒုက္ခဒုက္ခညီးနေတာပဲဖြစ်နေတယ်ဖြစ်ပြီးပျောက်သွားတဲ့သဘောလေးကိုဒီမှအဲ့ဒါမှဒုက္ခဝိပဿနာဒုက္ခဆိုတယ်အဲကိုယ်ထဲမှာခံခဲ့လို့နာလို့ပင်ပန်းလို့ဒုက္ခလို့ထင်တာမျိုးဒါကတော့ဒါဝိပဿနာဒုက္ခရဲ့ဆုံးနိုင်မှာဖြစ်လို့ဒါကတော့ဒါကတော့ဝိပဿနာမရှိဘဲနဲ့လည်းနာရင်နာမှဒါပဂိယာချင်းသိနေကြတာအဲ့ဒါကတော့ဒုက္ခဝိပဿနာဒုက္ခမဟုတ်ဘူးဝိပဿနာဒုက္ခစိတ်ကတော့ဖြစ်ပြီးပြက်သွားတဲ့သဘောကလေးဒီမှာဥရိယပြေပฏิပိလနာတင်တာဒုက္ခလေဖြစ်မှုပြက်မှုကနှိမ့်ဆက်နေလို့ဖြစ်ပြီးပြောက်သွားတယ်ဘာမှနှိမ့်ဆက်စရာသာစရာမရှိဘူးလို့အဲဒီလိုသိလို့ရှိရင်ဒါဒုက္ခဖြစ်မှာပေါ့အဲအနာတ္တဆိုတာလည်းအနာတ္တအနာတ္တဆိုရုံနဲ့ပြီးတာမဟုတ်ဘူးသူသဘောတိုင်းသူဖြစ်သွားတာလေးပဲသဘောတရားများလေးပဲလေရှင်ရှင်သဘောကြပြီးတော့သောင်းလာတယ်အနာတ္တနိဗ္ဗာန်ဖြစ်ပါတယ်ဒါကြောင့်အခုပုံယောဂါမို့ရွာကျကုန်းကဲဆိုထင်တာရွာကျကုန်းကဲဆိုထင်တာဒါကအာရိနဝညာမှာထင်တယ်အဲ့ဒီအာရိနဝညာနဲ့လည်းမပြီးသေးဘူးအာရိနဝကအပြင်းမြင်ပြီးတော့အဲနေပင်လာညီးမွေတယ်အာရိနဝအပြင်းမြင်မှတော့လည်းညီးမွေတာပါညီးမွေလို့ရှိရင်လည်းလွတ်မြောက်ခြင်းနဲ့မူသီးပညာတာဖြစ်တော့တာလွတ်မြောက်ခြင်းနဲ့လွတ်မြောက်အောင်အထုပ်တဲ့ပဋိသင်္ခါညာကဖြစ်တော့တာပါပဋိသင်္ခါညာဖြစ်ရင်သင်္ခါရုပ္ပကညာကဆက်ဖြစ်သလားဒီလိုတော့မဟုတ်ဘူးဒါကတော့ပဋိသင်္ခါညာကတော့တော်တော်လေးအထုပ်မှာသင်္ခါရုပ္ပကရောက်မယ်ညီးကျက်မှရောက်မယ်အဲ့ဒီတက္ကံကရင်းပြက်ပြီးသွားတဲ့အခါကျသင်္ဃာရုပ္ပိကရောက်။သင်္ဃာရုပ္ပိကရောက်ရင်ရိယမညာပူညာရောက်လာတော့ဒီလိုလည်းပြုံးလည်းရောက်တာမဟုတ်သေးဘူးလား။ပါရမီလိုက်ပြီးတော့ကျိုးလည်းမြန်မြန်ရောက်တာရှိပါလား။အဲ့ဒီမှာသင်္ဃာရုပ္ပိကညာရင်းပြီဆိုတော့မှသင်္ခါရချွတ်ကြီးတဲ့နေပါမှာရောက်တာကိုဒါကဝေဒနာလေးဟိုခုနကအများပြောနေပါလေ။အများဆိုတော့ဒူးနူးနည်းနည်းပါးပါးပါပဲပြောတာခွင့်ရတယ်လို့ဒူးဒူးရတော့ပေါင်းမခွင့်ဘူး။အဲ့ဒါဝေဒနာလေးတစ်ခုကြောက်သွားတာနဲ့ဒီအမေရောက်တယ်တဲ့ဒါမျိုးမဟုတ်ဘူးယုံနာသင်္ခါရတွေမာယာတွေအာယုန်တွေရောမာတိနေတဲ့စိတ်တွေရောလုံးဝနေတဲ့စိတ်တွေရောယုံနာသင်္ခါရတွေချုပ်ငြင်းတဲ့သဘောတွေ့ရချုပ်ငြင်းသွားတဲ့သဘောတွေ့အဲ့ဒီချုပ်ငြင်းသွားတဲ့သဘောနိဗ္ဗာန်သဘောကိုတွေ့သွားသည်အဲ့ဒီရောက်တာလို့ရှင်သာသောတာပတိမေပုညာရောက်ပြီအဲ့ဒါဝိပဿနာညာဖြစ်ပုံပဲအဲ့ဒီနည်းဖြင့်သာရောက်နိုင်ပါတယ်တဲ့ဒါကြောင့်အခုသုံးယောဂါမောဆိုတဲ့ပိုက်ကလေးတစ်ခုပြီးပင်လည်းနိဗ္ဗာန်ရောက်ကြောင်းတရားပဲလို့သက္ကတာကပေါ်ပြထားပါတယ်။သုံးယောဂါမောဒီဘိက္ခဝေသာနေတံဣဇတိကနာအာယရဏနာအတိဝဇနာဘိက္ခုယံလို့သုံးယောဂါမောဒီတံစိတ်သုံးသောယောလူစိတ်သောယောဘာဘောဣဇတိကနာကုရုသန္တနေရှိကုံသောအာယရဏနာ
အာယရဏတရားတို့၏ဝါနေသိနန္ဒကောင်လျာကုန်ဟူသောအာယရဏတရားတို့၏ဒီဝသနာအမည်ရေ။အဲပုညကာမရာဇကုန်းဆိုတာသစ္စာတိကယရဏ6ပါးကိုယ်တွင်သာသာကြည့်ပြီးတော့လည်းမျက်သိနန္ဒကောင်လျာကိုဆိုတဲ့အာယရဏ6ပါး၊ဒွါရ6ပါးရဲ့အမည်ပဲ။ရှူတဲ့ရှူတဲ့မျက်စိကလည်းပဲနေသဒုက္ခအတ္တသဘောမရှိနားလည်းအာရမေစီကမြင်တဲ့ကားကျူလိုက်တဲ့နိစ္စဒုက္ခအတ္တသဘောမရှိကိုကတွေ့ထိတဲ့ကားကွေးတဲ့ကားဆန်းတဲ့ကားလှူရှားတဲ့ကားဘုံမူရာပြုပြင်တဲ့ကားတိုင်းကလည်းရှုမှားလိုက်လို့ရှိရင်နိစ္စဒုက္ခအတ္တသဘောနဲ့စိတ်သုံးနေတာတွေ့ရစိတ်ကုသနာကြံပြီးတာတွေပြီးတာတွေရှုတာတွေမှတ်တာတွေနှလုံးသွင်းတာတွေအဲဒါတွေလည်းပဲအဲနိစ္စဒုက္ခအတ္တသဘောနဲ့စိတ်သုံးနေတာနေရာတကာကနေတွေ့ရအပြီလို့တွေ့လို့ရှိရင်ညက်စာပြောတဲ့ကားကြော်တွေကုန်းတွေ့အဲလိုတွေ့ရမယ်လို့ဆိုလိုပါတယ်ဣဇာတိကယရဏ6ပါးနဲ့ဗာယရဏ6ပါးလို့ကျွဲဟိုပဲဘုညာသင်္ခါဣဇာတိကယရဏတွေပဲပြောနေရတယ်ကိုယ်ချင်းကဆိုတော့ဆက်ကဆက်ကလည်းဘုညာပြောတာဘာလို့လဲဘုရားရှိတဲ့ပုဂ္ဂိုလ်တွေနားလဲအောင်ဘုရားရှိတဲ့ပုဂ္ဂိုလ်တွေဆက်ကတော့ဘုညာပြောတာတော်တော်ပူရင်းနေတာအဲဒါကဒါကပြောနေတာပဲလို့အောင်မယ်လေဒါဘုရားမရှိတဲ့ပုဂ္ဂိုလ်တွေဒီလိုထပ်ကဆက်ကပြောမှနားလဲအောင်ဒါကြောင့်ထပ်ထပ်ပဲပြောနေရဘုချင်းကိုဘာလဲအဲ့တော့တရားသိမှနောက်တင်းကြမှာဆက်ပြီးတော့ဗာယရဏ6ပါးနဲ့တဏှာကြီး6ရုံနဲ့တူရဲ့လို့ပြုမှာပေးတာလည်းတဏှာကြီး6ရုံအကြောင်းသာသတင်းကြမှာပေါ်ရတယ်။အဲဒီကျော်ရည်ကုန်းအကြောင်းသာလည်းနားရတော့ပါတော့သုံးပါ။နှစ်နာရီတော့မနည်းဘူး။ကြာကြီးပဲ။ကဲဆောင်မုတ်လေးဆိုပြီးတော့ဆရာပင်ရဆက်သွား။မွေလေးကောင်းကဒေဝဗုဒ္ဓသုသာငါးပြာငါးခန္ဓာနှင့်မိညာရံပဲကိုယ်ချမ်းသာရဲ့စိတ်ချမ်းသာခြင်းနဲ့ဖြစ်စုံကြဤဒေသနာတော်၌လာသည့်အတိုင်းမွေလေးကောင်းနဲ့တူသောဓာကြီး၄ပါးတို့ကို၎င်းဘုရားကြီး၅ရုပ်နဲ့တူသောခန္ဓာ၅ပါးတို့ကိုလာမင်းရဲ့ရမယ်နဲ့တူသောနာနိဒာကကို၎င်းမှန်တိုင်းသိအောင်အားထုတ်နိုင်ကြ၍ရွာစေကုန်းနဲ့တူသောဘာယ၆ပါးတို့ကိုလည်းမှန်တိုင်းသိအောင်အားထုတ်နိုင်ရဲ့ဥပဒနာညာသိရမယ်ညာသူစေကသညင်းရပြီးတော့ဤပါချမ်းသာများကိုလင်းမြသောဆက်ရပြီးမြတ်မောကုနိုင်ကြပါစေကုန်သတည်း